Nisin wopyo ko kwe chin, Yishu anay ya shi di, Tui jizu rogo di pyo chin, Julain la nasa chao ye, Tui ke lu chin. Tasa shi ni palong sa dan chi nao to abya han yi tami pito, Yi ming ma go, yi chi nao chin ma, Obo ni nai malu ya talo hu ming do mu yi. Luka kanji sa tong angay sa chao. Nga di ting a chanta pe me su di sa o go, ຈະເນົາຍີຕາຕໍ່ອຄາສາອຸອີມຽນນະພົງອະຕົວຍີຊູນາປີ້ປີ້ສົງຕໍ່ນານີຊິງກູພໍປຽນໄນດີຍົກປົງຕະຄູກູຈະເນົາຊາພွေລູແຂ່ຢູ່ຊາພွေຍາຍົກປົງຕະຄູກູຊາຕື່ແຂ່ບາດີຍົກປົງອີອະເຕໄສດາຍດວງຈະເນົາອີໄສກູທີ່ມິດສີດີອະນຸປິນຍາມຍောက်ຕໍ່ຍົກປົງຜິດບາດີຍີຊູກະຕູອີເລມຍາຈາດວງນາຄຸນີຕໍ່ກະເລມາເລກູປຸຍເພັດຖາຕໍ່ປົງຜິດດີ သူ၏ကလေးနှင့်ပြန်လဲပေါင်းစည်းနေရစဉ်ယေရှု၏ချစ်ဖွယ်ကောင်းသောမျက်နှာသားဤဖော်ပြချက်သူမကိုကယ်တင်သူ၏ပြည့်ဖက်ခြင်း၌လုံခြုံစွာရှိနေသောကလေးမလေး၏မျက်နှာအမှုအရာယေရှု၏ပခုံးကိုမိတိအခါမျှလက်လွတ်မေမဟုတ်သောယုံကြည်ခြင်းနှင့်အာမခံချက်အပြည့်အဝ၌ဖက်ထား၍ချမ်းသာစွာအနာယူနေသောကလေးမလေး၏ရုပ်ပုံဖြစ်သည်ဤကဲ့သို့ပင်ယေရှုကသူမ၏ယောဂါမှ သူမကိုကယ်လွတ်ပေးပြီးသည့်နောက်ဖျားသခင်၏ဂုဏ်တော်ကိုစတင်၍ချီးမွမ်းခဲ့သောသူမ၏ပုံစံကိုကျွန်ုပ်ခန့်မှန်းကြည့်မိပါသည်လုကာအခန်းကြီး7အငယ်7ဥပုံနေ၌ဤမိမကိုယောဂါပျောက်ခြင်းစေသည့်အကြောင်းကိုလုကာတအိုရိတာမှတ်တမ်းတင်ထားသည်အခြားခရစ်ဝင်ကျမ်းများကိုရေးသားသူများထက်ဥပုံနေတွင်ယောဂါပျောက်ခြင်းစေခြင်းအကြောင်းကိုလုကာကငါးကြိမ်မှတ်တမ်းတင်ထားသည် ဥပုံနေတွင်တရားစရက်၌ယေရှုဆုံးမဩဝါဒပေးနေစဉ်ကြောကုန်း၍ကိုယ်ကိုအလင်းမဆက်နိုင်သောမိမ့်မတအိုးကိုသူမြင်ခဲ့သည်။သူမသည်ဤအခြေအနေ၌17နှစ်လုံလုံနှိမ့်ဆက်ခြင်းခံခဲ့ရသည်။လုကာအခန်းကြီး7အငယ်7တွင်သူမအပေါ်လက်တော်မတင်မီယေရှုကစတင်၍သူ့အထံတော်သို့လာရန်ထိုမိမ့်မကိုခေါ်ခဲ့ပြီးသူမ၏လူမြောက်ခြင်းအကြောင်းကိုကြေညာခဲ့သည်။ အချင်းမိမ့်မတင်းသည့်အနာရောဂါနှင့်လွတ်၏အံပွယ်အမှုကိုသူပြုတ်လုပ်နေစဉ်သူမသည်ဖျားသခင်၏ဂုဏ်တော်ကိုစတင်၍ချီးမွမ်းခဲ့သည်ပရိသတ်၏ဆန့်ကျင်တုတ်ပြန်မှုအပေါ်ကျွန်ုပ်အံ့ဩတုံလုပ်မိပါသည်သူမသည်ဖျားသခင်၏ဂုဏ်တော်ကိုချီးမွမ်းနေစဉ်တွင်တရားစရက်မှုကဥပုံနေ၌အနာရောဂါငင်းစေခဲ့ခြင်းကြောင့်ယေရှုအားအမျက်ထွက်လျက်ရံပဲပြုတ်နေပါသည် နောက်ဆုံးတွင်ယေရှုအားဆန့်ကျင်ခဲ့သောသူများကရှက်ကြောက်ခြင်းတို့ရောက်၍လူထုပရိသတ်ကဝမ်းမြောက်နှင့်တက်ခြင်းရှိကြပါသည်။ယေရှုသည်ရဗိစီယာတို့၏ငင်းခုန်ခြင်းပုံစံဖြစ်သည့်မိမျှသာ၍များသောနေကိုအသုံးပြုခဲ့၍ဖျားတရားရှိရောင်ဆောင်သောထိုအချိန်ကဘာသာရေးခေါင်းဆောင်များကိုတွန်းလှန်ခဲ့သည်။သူတို့၏ကိုယ်ပိုင်မြင်နွားများကိုအုပ်ပုံနှင့်၌တင်းကုပ်မှလွတ်၍ရေတိုက်ခြင်းဟာဆောင်သွားသေးလျှင် အောင်မေဘွေရနှင့်ဖြစ်၍ပြန်လဲထူထောင်ရနှင့်ဖြစ်သောဥပုရောနေတွင်ဆက်ရှိနှစ်ကြာချီနှောင်ချင်းခံခဲ့ရသောအေမိမ့်မကိုလွှတ်ခြင်းဟာတာ၍ပြုလုပ်ပေးသင့်သည်မဟုတ်ပါလား။ကျွန်ုပ်တို့၏ချီနှောင်ခြင်းမှလွတ်မြောက်ခြင်းသည်ဖျားသခင်၏ဦးစားပေးဖြစ်၍အထူးသဖြင့်ဥပုရောနေမှလွတ်မြောက်စေရန်သူအလိုရှိပါသည်။ကျွန်ုပ်တို့ဘာသာယေရှုယုံခြင်းသည် ကျွန်တော်တို့ရွေးနှုတ်ရှင်၏တာသနာလုပ်ငန်းဖြစ်သည့်စင်းရဲသားများကိုဝတ်မြောက်ဝဲသရင်ကိုဟောပြောခြင်း၊ကြည်မွသောဒုရိယောဂဝေဒနာကိုပျောက်ကင်းစေခြင်း၊ဖန်သွားချုပ်ထားသောသူတို့အားလွတ်ပေးခြင်းနှင့်နှင်းဆဲခံရသောသူတို့ကိုကယ်မခြင်းစသည့်လုပ်ငန်းများကိုရောင်ပြန်ဟပ်စေသောအရာများဖြစ်စေကြပါစို့။